တည်မှရေးနေနေတဲ့စစ်ကောင်စီတပ်အနေနဲ့တန်တွဲတဲ့မောင်းတော်ကိုမကြခင်လက်လွတ်ရတော့မယ်လို့စစ်ရေးနိုင်ငံရေးအကဲခတ်တွေကတုံ့တက်ကြပါတယ်ထက်အောင်သတင်းပေးပို့ထားပါတယ်ရှင်တန်တွဲမှာရှိတဲ့ခလာရငါးနဲ့မောင်းတော်မှာရှိတဲ့မကြီးချောင်းစခန်းတို့ကိုအရခတ်တတော်အေးကပြီးသက်သိမ့်ပိုက်လိုက်ပြီးလို့ဇူလိုင်17ရက်နေ့မှာကြေညာခဲ့ပါတယ်ခမရ966ကိုလည်းတိမ့်ပိုက်ထားပြီးဖြစ်တာကြောင့်တန်တွဲမှာစစ်ကောင်စီတက်စခန်းတွေမရှိတော့ဘဲထွက်ပြေးနေတဲ့တပ်သားတွေနဲ့စခန်းငယ်တချို့သာကျန်တော့တဲ့အခြေအနေလို့ရခိုင်နိုင်ငံရေးသမားတို့ဖြစ်တဲ့ဦးဖေးတန်းကပြောပါတယ်ဒါကြောင့်တန်တွဲမျိုးနယ်ဟာ ULAA ကတရားဝင်မထုတ်ပြန်ပေးမဲ့လည်းတမျိုးနယ်လုံးကိုတိမ့်ထားနိုင်တဲ့သဘောဖြစ်တယ်လို့လည်းဆိုပါတယ်လာဓုမောင်းတော်မှာလည်းနခခငါစကန်ကြီးတို့ပဲကျန်တော့တဲ့အခြေအနေဖြစ်ပြီးအေးတက်တွေဟာမြို့တွင်းကိုရောက်ရှိနေပြီဆိုတော့မြေပြင်သတင်းတွေလည်းရှိနေတာကြောင့်မကြခင်အပြေအဝထင်းချုံနိုင်တော့မဲ့အခြေအနေလို့လည်းပြောပါတယ်အေးတဲ့ဒီလိုတော့ပြောလို့ရတာအနေထားမျိုးကဒါပေမဲ့အရကတက်တွေကတရားဝင်မထုတ်ပြန်ဘူးပေါ့နော်သူအဲဒီကောက်ကင်းတော့အာဒါသူတို့ကချုပ်ပြနေတယ်အကုန်လုံးဟိုသူအခြေအနေဒီမှာအထူးတဲ့ဘောတော့ရှိပါတယ်အမောင်းမဆိုရင်အဲမောင်းစကန်ကိုထပ်ပင်းနေတယ်ဆိုတော့မြို့ထဲကိုဝင်သွားပြီးတော့မှသတင်းတွေရတော့တော့ဒီရှင်းတယ်မှာလည်းဒါကစစ်ဘူးပြေးလို့ဆိုတာတိတ်ပြီးတော့မလွယ်ဘူးမောင်းလို့ဆိုတာလည်းစစ်တော်ဘက်ကဒါကပြေကန်းနဲ့မလည်းအကုန်လုံးဒီလိုဘက်ကတက်ချက်ချန်ချစ်ထားလို့ဟိုကဖြတ်တော့မှာဆိုရင်အနေနဲ့မျိုးဆိုရင်အဲမောင်းလို့ကြောက်တော့တယ်ပေါ့ကျိုးချင်ပါလေဒီကနားပိုင်းပြင်ပါပဲဒီမျိုးမျိုးဖြတ်တော့မယ်လေလို့အမီဒီလိုရရောဒီကောထုတ်ပြန်ကြရတော့ကျွန်တော်တို့အဲဒီကိုမှတ်ယူရပါတယ်ခင်ဗျရွှေလေးအေးအနေနဲ့အဲ့ဒီမျိုးကိုအပြည့်သက်သိမ့်ရင်တော့ကွာကိုအရင်ဆုံးထိုးစစ်ဆင်ပွဲရှိပြီးကွာကိုသိမ့်ပြီးမှသာတိုင်းစစ်ဌာနချုပ်အန်နဲ့ဒါကစားတရှိယာစစ်တွေတို့ကိုထိုးစစ်ဆင်လာလိမ့်မယ်လို့စီရီယံဘူကြီးတယောက်ကသုံးသပ်ပါတယ်ဒီကြခိုင်တောင်ပိုင်းကပေါ့နော်ကွာပြီးတော့တာလည်းအပေါ်တို့ဖြည်းဖြည်းပြန်တက်လာမယ်အပြန်တက်လာပြီးမောင်းတော့ကလည်းတစ်ချိန်နဲ့တစ်ပြိုင်နဲ့ဖြစ်သွားမယ်အောက်ကမျိုးလေပေါ့နော်အောက်ကမျိုးလေအားလုံးထင်းချုပ်ပြီးသွားရင်တော့အန်းနဲ့ဘဂနာစစ်တွေနဲ့ဟိုအေရီတို့ရဲ့ viewer အရအမှဲ့ကြီးချွေလိုက်မယ်ဗျအမှဲ့ကြီးချွေလိုက်မယ်အဲဘာလို့လဲဆိုတော့သူကတိုက်စစ်အရမ်းမဖွင့်ဘူးဆိုတော့အာရခဟိုဒီအေရီတပ်တော်ရဲ့အနေထားကသူတို့တိမ်ပြီးသားမျိုးပေါ့နော်သူတို့တိုက်ပြီးသားမျိုးကိုစကားစလုံးဝခြေချလို့မရအောင်အဲလေချောင်းတက်ခိုင်းမှုကလွယ်ရင်ဂျန်နဲ့မြေရင်ထိုးစစ်လုပ်လို့မရအောင်သူကစီမံနေချပြီးမှဆောင်ရွက်တာဖြစ်တယ်အဲ့တော့အချိန်ကတော့ကျွန်တော်တို့အဖြစ်ဖြစ်ချင်းဆောင်ရမှာပေါ့နော်ဖြည်းဖြည်းချင်းဆောင်ရမှာလက်ရှိမှာတော့အမ်းမျိုးမကြစီရေးတွာစစ်ကောင်စီကလေချောင်းကနေအင်အားဖြည့်တင်တာတွေရှိနေတယ်လို့လည်းမြေပြတင်းရင်မိတွေကပြောပါတယ်တန်ရင်းနဲ့မောင်တော့ကိုအရခတ်တတော်ကရသွားပြီးရင်တော့စုစုပေါင်းထင်းချုံနယ်မြေက12မြို့နယ်အထိရှိလာမှာဖြစ်ပါတယ်ကျွန်တော်ထပ်အောင်ပါ